အားလုံးပဲမင်္ဂလာပါဝါကော်လက်ရှင်ချေလုံးညီမန္တလေးရပါနော်စိုင်းလိပ်စာလေးကတော့လမ်း60 33နောက်မှာဖွင့်နေထားပါတယ်စိုင်းမှာလည်းစိတ်ကြိုက်လာပြီးလို့ရပါတယ်ရှင်လက်လီလက်ကားလိုချင်သူများလည်းဆက်သွယ်မှာနိုင်ပါတယ်ပစ္စည်းစုံဒီဇိုင်းစုံကိုတနေရာထဲမှာရနိုင်တဲ့ဝါကော်လက်ရှင်ပါရှင်စိုင်းကတော့မနေ့8နာရီည8နာရီပြီးပိတ်ရမရှိနေ့တိုင်းဖွင့်ပါတယ်စိုင်းမှာလည်းလာရောက်အားပေးလို့ရပါတယ်ရှင်လက်လီလက်ကားလိုချင်သူများလည်းဆက်သွယ်မှာနိုင်ပါတယ်ဒါလေးကတော့အမိတ်နမိတ်လေးနဲ့တစ်ထည်လုံးအပွင့်ပြပြပါမယ်ထဲပါရှင်မြကြီးနာကအထည်စစ်စစ်လေးဖြစ်ပါတယ်စိတ်ချလက်ချလို့ရပါတယ်ရှင်ဈေးနှုန်းကတော့3သိန်းနဲ့8000ကျပ်ပါရှင်ဒီလိုလေးသွားပါမယ်အပွင့်လေးကပြပြစစ်စစ်လေးပါမယ်ဂိုက်ရလည်း9000ပြည့်ဝပါပါမယ်အချို့ထည်တွေက9000တထွာနေနေပါမယ်ထဲပါဂိုက်ရပြည့်တဲ့အထည်ပေါ့နော်ပြီးတော့လက်ရဒါနာနှစ်တရာတိုင်းပြီးတော့မှပရီမီယံဖောက်တဲ့ပရီမီယံဝတ်ဆက်ပါရှင်ဈေးနှုန်းကတော့3သိန်းနဲ့8000ပါဒီအောင်လေးလည်းအရန်လာရယ်နော်ရိုက်တာကို screenshot လေးရိုက်ပြီးတော့မှစီမံမေးပေးပါရှင်ဒီတော့ပါမယ်ဒါလေးအပြာနေပေးပါနော်ဒီလေးတော့အစင်တော့မတူဘူးဈေးနှုန်းတူတာကိုပြောပြပေးထားတယ်ကြိုက်တာကို screenshot လေးရိုက်ပြီးစီမံမေးပေးပါ Viber နံပါတ်39ကို09953800မှာလည်းဆက်သွယ်မှာနိုင်ပါတယ်ရှင်ကျေးဇူးပါ